2029ခုနှစ်မှာလည်းမက်ဆီနဲ့သူအသက်ရှင်နေပြိုင်နှုတ်ပတ်တော်များကိုဒီကွာချမှတ်ဖို့ရန်ဖိတ်ခေါ်ပါရရှင်။ Hello မိသားစုများအားလုံးကျွန်မနဲ့ဒီကွာအပတ်တိုင်းနှုတ်ပတ်တော်များချမှတ်လို့ကျေးဇူးတော်ချီးမွမ်းပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ် Week 21ရဲ့နှုတ်ပတ်တော်ကတော့တုတ်တန်ကျန်အခန်းကြီး3အခန်းငယ်23ခါခွဲပဲဖြစ်ပါတယ်ငါဝိညာဉ်ကိုတင်တို့အပေါ်တို့ငါတွန်းလောင်း၍ငါစကားဤအနဲ့အတိတ်ပဲကိုနားလဲစေမည်အာမင်တန်ရှင်းတော်ဝိညာဉ်ဖျားတက်တာရဲမှာစင်းသက်ကြွလာဖွင့်တော့အရေးကြီးပါတယ်။ဘာကြောင့်လဲတန်ရှင်းတော်ဝိညာဉ်ဖျားတက်တာရဲမှာရောက်ရှိလာမှသာလင်ဖျားခင်ရဲ့နှုတ်ပတ်တော်စကားကိုနားလဲနိုင်မှာဖြစ်ပါတယ်။တင်းအနေနဲ့ဓမ္မတရားဖျားခင်မှုတ်သွင်းထိုင်ဒီနှုတ်ပတ်တော်ကိုတင်းရဲ့အချိန်ဤတင်းရဲ့ဇာတိနဲ့ဖတ်မယ်ဆိုတော့နားလည်မှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့ကျမ်းစာမဖတ်ခင်မှာသုတောင်းဖို့အရေးကြီးတယ်။တန်ရှင်တော်နဲ့ဖရာရဲ့ဖွင့်ပြခြင်းကိုခံယူတတ်ဖို့အတွက်အရေးကြီးတာဖြစ်ပါတယ်။ဖရာရဲ့ဝိညာဉ်တော်ကတင်းပေါ်မှာတွန်းလောင်းခြင်းတာဖြစ်တယ်။တင်းကခွင့်ပေးဖို့ရန်တို့အရေးကြီးတာဖြစ်ပါတယ်။တင်းအခွင့်ပေးတဲ့အခါမှာဖရာရဲ့ဝိညာဉ်တော်ကတင်းအခြေခံနဲ့လှုပ်ရှားပြီးတော့မှတင်းရဲ့ဖတ်လိုက်တဲ့အရာတိုင်းမှာတင်းအတိတ်ဘက်ကိုနားလည်စေမှာဖြစ်တယ်။တင်းလှုပ်ဆောင်မှုတိုင်းမှာဖရာရဲ့ဘုန်းတော်ကိုထင်ရှားစေမှာဖြစ်ပါတယ်။အာမင်။ဒါကြောင့်ကျွန်တော်တို့တာရင်မှာတန်ရှင်တော်ရင်တို့ဖရာရဲ့မာဇချင်းကိုအထူးပဲလိုအပ်ပါတယ်လို့မိသားစုများခွန်အားပေးခြင်းနဲ့ဖရာရှင်ခိုင်းရင်ပေးပါစေ။နှုတ်ပတ်တော်ကိုနောက်တစ်ခါလောက်တူကြွားရွဆိုကြရအောင်။သုတ်တန်ကျန်အခန်းကြီး3အခန်းငယ်23ခါခွဲငါဝိညာဉ်ကိုတင်တော့ပေါ်တော့ငါတွန်းလောင်း၍ငါစကား၏အနဲ့အတိတ်ပဲကိုနားလည်စေမည်အာမင်တန်ရှင်းသောဝိညာဉ်တော်ဖျားဖြင့်သာကျွန်တော်စကားရဲ့အတိတ်ပဲကိုနားလည်နိုင်မှာဖြစ်တဲ့ဖျားရဲ့တွန်းတင်ခြင်းကိုနားလည်နိုင်မှာဖြစ်ပါတယ်ဒါကြောင့်တန်ရှင်းတော်ဝိညာဉ်ဖျားတက်တာရဲ့မှာရှိဖို့အရေးကြီးတာဖြစ်တဲ့ထို့ဖျားကိုနေရပေးဖို့အရေးကြီးပါတယ်လို့မိသားစုများကိုခွန်အားပေးခြင်းနဲ့ဖျားရှိခိုင်းပေးပါစေနောက်တစ်ပတ်မှာပြန်လည်ဆောင်တွေ့ကြရအောင်